ကုန်းချမ်းမှာအခြေချတဲ့တင်းနဲ့ငါတက်ရင်တရင်တော့ကလက်နှချအလင်းဝင်လာပြီเนาะကုန်းချမ်းမြို့နယ်ဆရာတို့ခေါ်တဲ့ကုန်းချမ်းမြို့နယ်ပေါ့เนาะကျွန်တော်ခေါ်တာရှင်းဝံဒေတာပေါ့ဒီဒေတာတစ်ခုလုံးကိုကျွန်တော်တို့ကပြန်လဲထူထောင်နိုင်ခဲ့ပြီပေါ့เนาะဒီကျွန်တော်ထဲတစ်ခုဖြစ်ပြောချင်တာကကုန်းချမ်းဆိုတာကလည်းကျွန်တော်တို့ရဲ့သမိုင်းဝင်အဲ့ဒီကုန်းလုံးလိုမျိုးသမိုင်းဝင်အောင်မြင်မှုတစ်ခုဖြစ်တယ်ပေါ့เนาะဘာဖြစ်လို့လဲဆိုတော့ဒီကုန်းချမ်းကတော့ဒီ1960ကျော်လောက်ကတည်းကဒီအစ်ကောင်စီတို့ကအဲအစတင်ထူဖောက်ဝင်ရောက်လာတဲ့နေရာဖြစ်တယ်ပေါ့နော်ပြီးတော့ဒီ1992ခုနှစ်ကတည်းကသူတို့အဲ့မှာတပ်စခန်းကိုခိုင်ခိုင်မာမာတည်ဆောက်ခဲ့ပြီးတော့အဲကျွန်တော်တို့ကိုကန့်ဒေတာမှာတိုက်ပွဲဘလောက်ဖြစ်ဖြစ်ဒီကုန်းချမ်းကိုတော့သူတို့ပိုင်ပိုင်နိုင်နိုင်ထိန်းချုပ်ထားနိုင်တဲ့အနေအထားရှိတယ်အနှစ်ပေါင်းလဲ40လောက်ရှိတဲ့တပ်စခန်းကြီးတစ်ခုဖြစ်တယ်ပေါ့နော်အဲကုန်းချမ်းဒီတပ်ကုန်းကတော့ဒီသူတို့ကမြေအောက်ခံနေရောပြလီဟယ်လီကော်ပတာကွင်းတွေရောအစအစရရပြေးဝတီဆောက်ထားတဲ့ဒီကွန်းလုံထက်တော်မှခိုင်မာတဲ့ဒီစခန်းကုန်းကြီးဖြစ်တယ်ပေါ့ဆိုတော့ဒီလိုစခန်းကုန်းတော်မှအခုကနောက်ဆုံးလက်နက်ချအလင်းဝင်တယ်ဆိုတော့ဒီစစ်ကောင်စီရဲ့ပြိုကွဲမဲ့လက္ခဏာသူတို့အတွင်းပိုင်းမှာဘလောက်ပြက်စီးနေပြီလဲဆိုတာကိုလည်းဒါကျွန်တော်တို့ကောင်းကောင်းကြည့်နိုင်တယ်ပေါ့နော်